အားလုံးမင်းမင်္ဂလာပါဗျာဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော် horror ပါမုန်းကတ်ကျော်ပြုလုပ်နေလို့မျှော်ရပေးတော့မှဖြစ်ပါတယ်တကယ်ကြီးလို့ကျွန်တော် horror ချောင်းအနီအောင်ချောင်းပေါ့နော်အဲ့ဒီချောင်းလေးကတော့ကြက်သားနဲ့လှုပ်ထားတာလည်းရှိတယ်ဝက်သားနဲ့လှုပ်ထားတာလည်းရှိတယ်ကျွန်တော်ဝယ်ထားတာကတော့ horror ချောင်းအနီအောင်ဝက်သားနဲ့လှုပ်ထားတယ်ကျွန်တော်ပြတ်ထားတယ်လို့အချောင်းလေးဖြစ်ပါတယ်အဲ့ဒီ horror ချောင်းပါဗျာဒီတိုင်းပဲကင်စားမယ်ကြော်စားမယ်ဆိုရင်လည်းသူ့အတိုင်းပဲလှုပ်စားမယ်ဆိုရင်လည်းစားလို့ကောင်းပါတယ်ဒါပေမဲ့ကျွန်တော်ကတော့အဲ့ဒီ horror ချောင်းကိုဒီကြက်ဦးလေးတွေဂျုံမုံလေးတွေအသုံးပြုပြီးပေါ့နော်ကျွန်တော်အခုပြတ်ထားတယ်လို့ urea ကတ်ကျော်မုံလို့လည်းခေါ်တယ် urea မုံကျွမုံလို့လည်းခေါ်တယ်အဲ့ဒီပါမုန်းချောင်းတွေပေါ့နော်ကတ်ပြီးတော့ကြော်တဲ့နီလန်းလေးကိုမျှော်ရပေးတော့မှဖြစ်ပါတယ်တင်ငယ်ချင်းတို့ကြီးဒီနီလန်းလေးကပေါ့နော်အရန်စားလို့ကောင်းပြီးတော့လောရတာရဲ့လွယ်ကူရိုးရှင်းပါတယ်ပြီးတော့ကျွန်တော်တင်ငယ်ချင်းတွေပေါ့နော်အိမ်မှာကိုယ်တိုင်လှုပ်ရှားမလားကိုယ့်အိမ်မှာရှိတဲ့ကလေးတွေလူကြီးမိဘတွေပေါ့နော်လှုပ်ရှားမလားအားလုံးကြိုက်နေတတ်မယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့အိမ်မှာကိုယ်တိုင်လက်လှုပ်ရှားကြည့်ကြပါလို့အားလုံးအကြံပေးလိုက်ပါတယ်ဗျာဒီဟင်းပွဲလေးကိုပြုလုပ်ပြီးတော့ရောင်းမယ်ဆိုရင်လည်းအဆင်ပြေပါတယ်ဗျာဒီဟင်းပွဲလေးကရောင်းနှန်းဝင်ဟင်းပွဲလေးဖြစ်တဲ့အတွက်ကြောင့်ဒီဗီဒီယိုလေးကကျွန်တော်ရဲ့တင်ငယ်ချင်းတွေအတွက်အကျိုးတစုံတရာရရှိစေမယ်လို့မျှော်လင့်ပါတယ်ဗျာပထမဆုံးအနေနဲ့ကျွန်တော်တို့ဟော့တော့ချောင်းရဲ့အပေါ်မှာပါတဲ့ဒီ plastic လို့ခေါ်မလားပေါ့နော်အဲ့ဒါလေးတွေကိုဖယ်ရှားပြရအောင်ဖြစ်ပါတယ်ကျွန်တော်ဗီဒီယိုမှာတစ်ချောင်းလုတ်ပြပေးထားပါတယ်အဲ့ဒါလေးတွေခွာရတာနည်းနည်းတော့လက်ဝင်နေပေါ့နော်တချို့ကြတော့လေတော်တော်များများကျွန်တော်တွေ့ရတာပေါ့နော်အဲ့ဒါကိုမဖယ်ဘဲနဲ့ကြော်တဲ့သူတွေတွေ့ရပါတယ်ဒါပေမဲ့တကယ်တမ်းတော့ဖယ်ပြီးတော့မှကြော်တာတော့ပို့ပြီးတော့ကောင်းပါတယ်ဒါတင်ငယ်ချင်းတို့လည်းစိတ်ကြိုက်လို့ရအောင်ကျွန်တော်ပြောပြပေးလိုက်ပါတယ်ကျွန်တော်တစ်ချောင်းဖယ်ပြပေးလိုက်ပါတယ်ဟော့တော့ချောင်းရဲ့အပေါ်မှာပါတဲ့ plastic လေးတွေကိုဖယ်ပြီးပြီးသွားရင်တော့ကျွန်တော်ကြော်မှာတော့အချောင်း20လောက်ပေါ့နော်ဒါပေမဲ့ကျွန်တော်6ချောင်းပေါ့နော်တပွဲစာဒီအချိုးစားလေးတွေကိုပြပေးတော့မှဖြစ်ပါတယ်ဗျာနော်အဲ့တော့6ချောင်းကြော်ပြပေးသွားပါမယ်ပထမဆုံးအနေနဲ့ယူရီးယားကတ်ကျော်မုံလို့လည်းခေါ်တယ်ယူရီးယားမုံကျွမုံလို့လည်းခေါ်တယ်အဲ့ဒါကိုကျွန်တော်တို့ဇလုံးကြီးကြီးတစ်ခုဒါမှမဟုတ်ဘန်းကြီးကြီးတစ်ချက်ထဲမှာထည့်ပြီးတော့ပေါ့နော်ကျွန်တော်ဗီဒီယိုမှာလုတ်ပြထားသလိုမျိုးအဲ့ဒီဒီပမုံကျောက်လို့ခေါ်မလားပေါ့နော်မုံကျွမုံလေးတွေကိုပေါ့နော်ကျွန်တော်တို့ဒီမှုံမှုံလေးဖြစ်သွားအောင်ပေါ့နော်လက်နဲ့ခြေပြအောင်ဖြစ်ပါတယ်ဗျာနော်ငရုတ်ချပွေလေးပါလေးနဲ့လှိမ့်မယ်ဆိုရင်လည်းအဆင်ပြေပါတယ်ကျွန်တော်တို့လက်လေးနဲ့ပဲခြေသွားအောင်ခြေပေးလိုက်မှဖြစ်ပါတယ်ဗျာမုံကျွမုံလေးတွေကိုကျွန်တော်ဗီဒီယိုမှာပြထားသလိုအနေထားတိရောက်သွားအောင်ခြေသွားအောင်ခြေပေးပြီးသွားပြီဆိုရင်တော့ဇလုံးတစ်ခုထဲမှာကြက်ဥနှလုံးဖောက်ထည့်ရမှာဖြစ်ပါတယ်ကျွန်တော်ကကျွန်တော်ကိုယ်တိုင်စားဖို့အတွက်ကြော်တာမလို့ကြက်ဥနှလုံးထည့်ထားတာဖြစ်ပါတယ်အဲရောင်းမဲ့သူတွေအတွက်ဆိုရင်တော့ဟော့တော့ချောင်း6ချောင်းအတွက်ကြက်ဥနှလုံးထည့်မလို့ပါဘူးကြက်ဥတစ်လုံးပဲထည့်မယ်ဆိုရင်အဆင်ပြေပါတယ်တင်ငယ်ချင်းတို့ကြီးကြက်ဥဖောက်ထည့်ပေးပြီးသွားရင်တော့အရသာအနေနဲ့ကြက်သားမုံလက်ပတ်စားစွန်းနဲ့တဝက်ထည့်မှာဖြစ်ပါတယ်ကြက်သားမုံကိုကျမ်းပါကြီးကြောင့်မတုံးနေတဲ့သူတွေမကြိုက်တဲ့သူတွေကကြက်သားမုံရဲ့နေရာမှာစားလေးအနည်းငယ်ပဲထည့်ပြီးတော့ပြုလုပ်မယ်ဆိုရင်လည်းရပါတယ်ကျွန်တော်တို့ကြက်သားမုံတွေထည့်ထားပါတယ်ငရုတ်ကောင်းမုံကိုလည်းလက်ဖက်စားစွန်းနဲ့တဝက်ခန့်လောက်ထည့်ပါမယ်တကယ်ချင်းတို့ကြီးငရုတ်ကောင်းမုံထည့်ပေးပြီးရင်တော့ဂျုံမုံကိုထမင်းစားစွန်းနဲ့၃စွန်းခန့်လောက်ထည့်ပေးရမှာဖြစ်ပါတယ်ဂျုံမုံကိုနှစ်သက်ရတစ်စိတ်ကိုသုံးလို့ရပါတယ်အဂျုံမုံပြီးရင်ပေါ့နော်ကော်မုံလေးထမင်းစားစွန်းတစ်စွန်းလောက်ထည့်ပေးပြီးတော့ပြုလုပ်မယ်ဆိုရင်လည်းအဆင်ပြေပါတယ်ကျွန်တော်ကတော့ကော်မုံမသုံးထားပါဘူးသုံးကျင်တဲ့သူတွေသုံးလို့ရအောင်ပြုပြပေးတာဖြစ်ပါတယ်ပြီးသွားရင်တော့ရေတန့်ထမင်းစားစွန်းနဲ့နှစ်စွန်းခန့်လောက်ထည့်ပြီးတော့အားလုံးရောသမမှွေပြီးတော့အနစ်ပြစ်ပြစ်လေးဖြစ်သွားအောင်မှွေပေးလိုက်ရမှာဖြစ်ပါတယ်ဗျာအားလုံးရောသမားမှွေသွားပြီးတော့အနှစ်ပြစ်ပြစ်လေးဖြစ်သွားအောင်မှွေပေးအောင်ဖြစ်ပါတယ်ကျွန်တော်မှွေနေနေပေါ့နော်ကျွန်တော်ဗီဒီယိုမှာပြထားသလိုကျွန်တော်မှွေနေတဲ့အနှစ်လေးရပြနည်းနည်းလေးကျဲနေတယ်လို့ထင်ရတယ်ပေါ့နော်ကျွန်တော်ရှေ့မှာပြောထားသလိုပဲကျွန်တော်ကဂျုံမုံထမင်းစားပွဲသုံးစွန်းပဲထည့်ထားတယ်ဗျကော်မုံမထည့်ထားဘူးပေါ့နော်ကော်မုံတစ်စွန်းလောက်ပါမယ်ဆိုတော့ကွက်တီဖြစ်မှာဗျနော်ကျွန်တော်ကော်မုံမပါဘူးဆိုတော့ဂျုံမုံကိုသုံးစွန်းမဟုတ်တော့ပါဘူးလေးစွန်းဖြစ်သွားမှာပေါ့နော်ဂျုံမုံထမင်းစားစွန်းနဲ့တစ်စွန်းခန့်လောက်ထပ်ထည့်ပြီးတော့ထပ်ပြီးတော့မှွေပေးလိုက်မှာဖြစ်ပါတယ်ဗျကျုံမုံထမင်းစားစွန်းနဲ့တစ်စွန်းလောက်ထပ်ထည့်ပေးပြီးတော့မှွေပေးလိုက်တဲ့ခါမှာတော့ကျွန်တော်ဗီဒီယိုမှာပြထားသလိုအနေထားလေးပေါ့နော်အနှစ်ပြစ်ပြစ်လေးနဲ့ကျွန်တော်လိုချင်တဲ့အနေထားလေးကိုရရှိသွားပြီပဲဖြစ်ပါတယ်တကယ်ချင်းတို့ကြီးတကယ်ချင်းတို့အနေနဲ့ကျုံမုံထမင်းစားစွန်း၄စွန်းနဲ့လည်းပြုလုပ်လို့ရတယ်လို့ကျုံမုံ၃စွန်းကော်မုံ၁စွန်းထည့်ပြီးတော့လည်းပြုလုပ်လို့ရပါတယ်တကယ်ချင်းတို့ကြီးပြီးသွားတဲ့ခါမှာတော့ဒါပြင်ဆင်မှုတွေပြီးသွားပြီပေါ့နော်အနှစ်ပြစ်ပြစ်လေးလည်းရသွားပြီပြီးရင်ဟော့တော့ချောင်းကတ်ကျော်မုံကိုကြည်ကြည်လေးဖြစ်သွားအောင်ရှည်ထားတဲ့ဟာပေါ့နော်အဲ့ဒီ၃မျိုးကိုကျွန်တော်တို့ပေါင်းဆက်ပြီးတော့ဟော့တော့ပါမုန်းကတ်ကျော်လေးကိုကျော်မှာဖြစ်ပါတယ်ဗျာကျွန်တော်ဗီဒီယိုမှာပြထားသလိုလှုပ်ဆောင်ပေးရမှာဖြစ်ပါတယ်တကယ်ချင်းတို့ကြီးအနှစ်ပြုတ်ထုတ်ထားတဲ့ထဲကိုဟော့တော့ချောင်းလေးထည့်ပြီးတော့ဟော့တော့ချောင်းရဲ့အပေါ်မှာကြက်ဥနဲ့ဂျုံအနှစ်လေးတွေကတ်သွားအောင်ကျွန်တော်ဗီဒီယိုမှာလုပ်ပြထားသလိုမျိုးလှုပ်ဆောင်ပေးရအောင်ဖြစ်ပါတယ်ကျွန်တော်လုပ်တဲ့ပုံစံလေးကိုဗီဒီယိုမှာတေးချာလေးရိုက်ပြပေးထားပါတယ်တင်ငယ်ချင်းတို့ကြီးကြက်ဥနဲ့ဂျုံအနှစ်လေးကတ်သွားအောင်လှုပ်ဆောင်ပေးပြီးရင်တော့အဲ့ဒီအပေါ်မှာခြေမှာရှည်ထားတဲ့မုံကျွမုံရှည်ထားတာလေးတွေကိုကတ်သွားအောင်ထပ်ပြီးတော့လှုပ်ဆောင်ပေးရအောင်ဖြစ်ပါတယ်ဗျာနော်ဟော့တော့ချောင်းရဲ့အပေါ်မှာမုံကျွမုံရှည်ထားတာလေးကိုကတ်တဲ့အချိန်မှာကိုကဒူးထူထူလေးလိုချင်အများများကတ်ပေါ့နော်ပပပဲလိုချင်တယ်ဆိုရင်နည်းနည်းပဲကတ်လို့ရပါတယ်စိတ်ကြိုက်လို့လို့ရပါတယ်တင်ငယ်ချင်းတို့ကြီးကျွန်တော်ကတော့အဲ့ဒီမုံကျွမုံလေးတွေများလေးပေါ့နော်ဒူးထူထူလေးလိုချင်လို့များလေးကတ်ထားပါတယ်ဗျာကျွန်တော်လုပ်တဲ့ပုံစံလေးကိုဗီဒီယိုမှာရိုက်ပြပေးထားပါတယ်ကျွန်တော်တစ်ချောင်းပဲလုပ်ပြပေးလိုက်ပါတယ်တင်ငယ်ချင်းတို့ရေဟ
hot or chong liu, general brew my pet had a low song baby do I saw no, sabido jobo dress, see old baby on shibari, they would have my seat have a seat head come out, general hot or chong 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 I did chow chong, yo load and it had his seat have a me, general see one lead that don't have a day, see nyanyali net chong shibari thing again, seat have baby do I know, see lee and nangela pull up with no, she might be low tari, hot or chong liu, tape your job be on shibari, see a yam put on my tete or amuri, me a yam bim bim at your amuri, low lumia about thing again, me a yam bim bio, see a yam puny mess. Horror Chong upon my cat hare, Mojo Moni with Chapiro, a twin machet and Yuri, a young Malaro, and maybe two dollar and you pit a body, around Mia and Nelly in a vest, six easily job Yamashi Barria. Hello, ဟောတော့အချောင်းလေးတွေကြက်သွားပြီးတော့အရောင်လေးကလည်းကျွန်တော်ဗီဒီယိုမှာပြထားသလိုအနေထားတော့လေးတွေရောက်သွားအောင်ကြော်ပေးပြီးသွားပြီဆိုရင်တော့ဆယ်ယူပြီးတော့ပကံလေးတစ်ချက်တည်းမှာထည့်ထားပါမယ်တကယ်ကျွန်တော်နေနဲ့အိမ်မှာကိုယ်တိုင်လှုပ်ရှားတာဆိုရင်တော့ဒီတိုင်းပဲတုံးဆောင်လို့ရပါပြီရှောင်းမဲ့သူတွေဆိုရင်တော့ကျွန်တော်ဗီဒီယိုမှာပြထားသလိုဟင်းပွဲပုံစံလေးဖြစ်သွားအောင်ကျွန်တော်လှုပ်ပြထားသလို
ါတယ်ကျွန်တော်ရဲ့တင်ငယ်ချင်းတွေအတွက်အကျိုးဆုံးတွေရရှိစေခဲ့တဲ့ဆိုရင်ဒီဗီဒီယိုလေးလိုအပ်သူလူအများစုကိုရောက်ရှိစေဖို့ like and share လေးနဲ့ပြန်လည်မျှဝေပေးကြကြဖို့အားလုံးတောင်းဆိုပါတယ်ဗျာအခုလောက်ပြတဲ့နေလေတိုင်းပြုတ်လို့ပြီးတော့အိမ်မှာကိုယ်တိုင်လှုပ်ဆောင်မယ်ဆိုရင်လည်းအဆင်ပြေသလိုပြုတ်လို့ပြီးတော့ရောင်းမယ်ဆိုရင်လည်းအဆင်ပြေပါတယ်အခုလိုမျိုးဟင်းချန်ဒီဗီဒီယိုလေးတွေကိုအများနဲ့လေ့လာခြင်းနဲ့ဆိုရင်အခုဗီဒီယိုလေးကိုကြည့်နေတဲ့ကျွန်တော်ရဲ့တင်ငယ်ချင်းက Facebook ကနေကြည့်နေရဆိုရင်လည်းကျွန်တော်ရဲ့ Facebook page လေးကို like and follow မလုပ်ရသေးရင် like and follow လုပ်ထားဖို့တောင်းဆိုလိုက်ပါတယ် YouTube channel ကနေကြည့်နေရဆိုရင်လည်းကျွန်တော်ရဲ့ YouTube channel လေးကို subscribe မလုပ်ရသေးရင် subscribe လုပ်ပြီးတော့ဗီဒီယိုအစ်စ်တင်တိုင်းလေ့လာလို့ရအောင်ဘေးသားလေးကခေါင်းပေါင်းလေးနှိပ်ထားဖို့တောင်းဆိုလိုက်ပါတယ် TikTok ကနေကြည့်နေရဆိုရင်လည်းကျွန်တော်ရဲ့ TikTok account လေးကို follow လုပ်ထားဖို့တောင်းဆိုလိုက်ပါတယ်ဗျာအခုဗီဒီယိုလေးကိုကြည့်ရှုပေးကြသူတယောက်ချင်းစီတောင်ကျေးဇူးများကြီးတင်ပါတယ်နောက်ထပ်တင်မယ့် Hinge Channel ဒီဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမယ်ဗျာ